ဘာဖြစ်ဖြစ်အဆင်မပြေဘူးလားအချိန်နေတဲ့အချိန်ခါကိုကြည့်အောင်ကိုတယောက်တည်းမဟုတ်ဘူးဆိုတာသိလိုက်ပါဘာပဲဖြစ်ဖြစ်စိတ်ညစ်နေလို့ထူးလာမှာမဟုတ်လုံးစရာရှိတာအကောင်းဆုံးလုပ်နေပြဿနာတွေလားခါချင်းတလောက်ခါစမ်းပါစေစိတ်မိတ်ဝါမျိုးပြစ်ဖို့အစဉ်နဲ့ပြင်ထားဘာပဲဖြစ်ဖြစ်ကိုမမဟောင်းတော့သတိနဲ့နေအခက်ခဲကြုံနေလားဘလို့ကြော်ဖြတ်ရမလဲတေချာစဉ်းစားမလောနဲ့ပြရမခက်နဲ့စိတ်အေးအေးထားဘာပဲဖြစ်ဖြစ်ရေရဲရင်ဆိုင်ဖို့သာသတိရှိနေကြောက်နေလားမကြောက်နဲ့လို့ကိုကိုကိုအားပေးလေဘာလို့ကြောက်ရမှာလဲဘယ်သူမှနှစ်ခါမသေးရဘူးကြောက်နေရင်သာစိတ်လက်မပြောမရွှင်တဲ့အခါခါသေးနေရတာဘာပဲဖြစ်ဖြစ်ကံကံရဲ့အကျိုးပဲလို့စဉ်းစားဆင်ခြင်နေဝမ်းနဲ့ပူဆွေးနေလားအလကားနေရင်ကိုဒုက္ခကိုရှာနေတယ်လို့ပါကိုပဲပင်မန်းရပြီးလုံးဝအကျိုးမရှိဘူးဘာပဲဖြစ်ဖြစ်စိတ်သစ်လူသစ်အာမန်ဖြစ်စီပြီးရှင်ရှင်လန်းလန်းတက်ကြွကြကြနေအရရတွေ့တာနေတုံးလားဒီတန်ရုံးစင်ကျိုးတွေကပဲဘဝဘဝတန်တရာရှိစေတာကိုခဏခဏစဉ်းစားကြည့်ရင်အမှန်မြင်အမှန်သိတင်ပါပြီဘာပဲဖြစ်ဖြစ်တရဝမှန်သမျှသူလည်းမဟုတ်ငါလည်းမဟုတ်အမှန်ရှိတာယုံနဲ့နန်းလို့မတည်မြဲတာကိုအဟုတ်သိနေဆက်ပြပြပေးမှာကတော့စိတ်ဖိစီးမှုကိုဘလို့အနိုင်ယူမလဲဆိုတာပါတနေ့တနေ့ရုံးကန်လှူရှာစူးစမ်းနေရတဲ့အခါကို့အနေနဲ့ကကို့ကိုယ်ကိုဂရုမစိုက်မိပဲမေ့တတ်နေကြတယ်အချိန်ခဏလေးပေးပြီးစစ်ဆေးဖို့တော့အချိန်မရှိသလိုခံစားနေရလာတဲ့နောက် stress ဆိုတဲ့စိတ်ဖိစီးမှုဒဏ်တွေကိုကြုံလာရတော့တယ် stress ကိုအနိုင်ယူဖို့အကောင်းဆုံးလက်နက်ကသူ့ထက်အာရုံစိုက်ရမယ့်အရာတစ်ခုရှိခြင်းပါတဲ့ပြောရမယ်ဆိုရင်ကိုသဘောကျတဲ့အတမွေးဝမ်းကြောင်းကိုလုံနေရတဲ့အခါစိတ်ပြည်စည်စရာတွေရှိနေတော့ဂရုမစိုက်ဘဲရှေ့ဆက်တိုးနိုင်ကြတယ်။ဒါပေမဲ့ကိုစိတ်မပါတဲ့အလုပ်ကိုလုပ်ရတဲ့အခါစိတ်ပြည်စည်မှုဟာအာရုံစိုက်စရာအဓိကဖြစ်လာတော့တယ်။ကိုရီဟာဘဝမှာလမ်းပြောင်းနေတဲ့အခါရေလဲကောင်မှထိုင်ဆိတ်ညစ်နေလို့ကမ်းမတွေ့နိုင်သလိုတစ်ခုခုတော့ဆာလုပ်ကြည့်လိုက်ပါ။အချိန်နေအချိန်ခါတစ်ခုရောက်တဲ့အခါရလက်တစ်ခုထွက်လာပြီးအိုက်ပေါ်လိုက်ပြီးတော့အလိုက်တင်လှုပ်ရှားရင်းနဲ့ရှစ်ဆက်တူပါရှစ်ဆက်တူဖို့ကြိုးစားတဲ့အခါစိတ်ပြည့်စည်မှုတွေဟာကြုံလာရမှာပါပဲဘဝမှာလွယ်လွယ်ကူကူဘယ်ရမှမရနိုင်တာကြောင့်စိတ်ပြည့်စည်မှုကတော့ရှောင်လွှဲမရဘူးပေါ့အဲ့လိုမျိုးစိတ်ပြည့်စည်မှုဒဏ်တွေဖယ်ရှားဖို့ကြိုးစားရင်းအချိန်ကုန်နေမဲ့အစားရှေ့ရောက်စီမဲ့တွန်းအားတစ်ခုအနေနဲ့ဓာတ်ကန်တစ်ခုအနေနဲ့အသုံးပြုမယ်ဆိုရင်တော့ဘယ်လိုလဲအောင်မြင်သူတွေနဲ့ကြာရှုံးနေတဲ့သူတွေရဲ့အဓိကကွာခြားချက်ကစိတ်ပြည့်စုံမှုကိုကောင်းကောင်းအသုံးချတဲ့ပုံပေါ်ပဲမူတည်တယ်။အောင်မြင်တဲ့သူတွေအနေနဲ့ကလောကဓာတ်လိုင်းကျမ်းတဲ့အခါအဲ့လန်ကိုစီးပြီးတော့အခွင့်အရေးကိုရယူစုပ်ကိုင်နိုင်ဖို့ကြိုးစားတယ်။ကြာရှုံးသူတွေကတော့စိတ်ညစ်ပြီးလောကဓာတ်လိုင်းအောင်မှမြုပ်သွားကြတာပေါ့။စိတ်ပြည့်စုံမှုကတော့ရှိမှာပါ။အုံနောက်ကအခက်အခဲတွေကြုံလာရင်စိတ်ဖိစီးမှုကိုပြဖို့အစီအစဉ်ရေးဆွဲပြီးသားကိုဒါပေမဲ့အဲ့စိတ်ဖိစီးမှုကိုကိုရီအနေနဲ့ကလှိုက်စီပြီးတော့ကိုလိုရာကိုရောက်အောင်သွားနိုင်မလားလှိုက်အောင်မှာပဲနင်းမြုပ်မလားကတော့ကိုရွေးချယ်သလိုဖြစ်လာမှာပါဒီစာစုကို Mind Max နဲ့မျိုးနိုင်တက်ဆယ်တို့ရေးသားထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်